Hello guys, I'm Guy, it's my wife from Pula from www.sunnygoda.com. This is the Python programming thing, but then in the live disabon di naro bim tiba bawa bim memory ya tinggal nalar ni lepian dua bawa me. Ini tuan jenar wa kau mana ni pilih me jenar. Ani asas one laksan for lab and live sam pu di dua bawa dan cre di awal creation. Okay. Ini tuan jenar wa bawa me jenar. Ini tuan tiket nalar impolong me tiket nalar jenar tu f awal from ma. Tikenta, tikenta itu module ane biro, IMBO di import apa function, off function, function ni alam import lah me. Di function ni jenaruh mata ni copy jadu melih, kan? Objek ni copy jadu me. Jadi jenaruh WIM tu leh variable kuti sah me tu objek ni nak untuk nak banyak jadu me jenaruh. Ni ni leh dulu pih, ni perlu leh jenaruh. Objek function ni jenaruh mata ni ni tu leh pun, function ni mata ni tu leh. Terus jadu pih nanti, nak kahre hujan list ni disah puni, tapi di disah puni macam jenaruh. Variable object itu tahu juga, mata dini aku tahu orang. Nah, soal tinggal dalam ni adalah jangan orang function itu, atau object itu tahu juga function ni, object kan itu sih function itu langkah tahu ni. Okay, module itu involve juga object kan itu sih function itu langkah tahu ni. Kau jangan apa mana tahu mana, nah soal mana tahu. Mungkin tu leh variable di sana tu yang tambah jangan tiki so leh mata aku tahu juga yang function tahu juga yang tu jangan objek lain. Ini jangan balam leh. Kalau tiket tu fungsi yang bahagian lalu leh, wujud disau sih lalu leh. Kalau jono awak wujud lalu lalu ni disau view ame di mad di fungsi yang kau layar. Kalau tiket na modul yang matu aje, di tiket fungsi tu aji rada kau dia mian itu ame, kau dia bahagian lalu leh tu wujud disau leh lalu leh. Ini jono, ini wujud kau orang W I ni hotel ame. Hotel ni nato not sih apa lalu leh jono W I ni W I dot ame I ame alu bilu suruh lalu tu mailu suruh fungsi yang kau layar. Mailu suruh fungsi yang bahagian leh. Jono Windows itu lego, cincin bawah ini cincin mah biasa orang lu, cincin bawah ni orang lu, kucatai bawah ni orang lu jono lu main lubin lubi dah le, sama, songter ramai sama, songter ramai lubin lubi dah, oh jono, tu mah bayar jono lu ah, tu mah bayar IMPU arti, tu mah bayar jono lu ya bunuh liya, cincin bawah ini cincin biasa orang, jono lu ramai lah emang, kura jono bunuh liya, tiap ni ada sih dulu pihen, terkira mahu tu ah, polai biasa, lalu datang amian jono mami ya. Amian di ni lu tena, okay, yaabi. Jono wenu lu yaabi, wenu yang kau ni yang tiki pih ni dia. Edo kau ni tak dia, jono biar la me. Edo kau ni biar muda palu me. Tak ni fashion yang polai mah, lu live fashion ni mian yuna. Edo di fashion ni ada macam jono kau ni uji bilai me. Sandi tu, COD ya coder. Oh, come on, cili ni lah, COD ya coder. Online UNIVER assigned T1. Online university lu bilai me. Dah soin, aku tahu anda kau lah safe lu lah, afin ni lah dah soin. Jono gue Windows ni nama ya, sendiri tu korang online university tu. Mesti suruh cari nama B, cara jono tengah dah jono cari nama B ni. Sendiri tu korang online university. Okay, good to go. Nada sih macam apa dalam hulum le, suruh cuma tu ni le doy B ni. Cuma tu B ni tapi perahu ini tahu. Jono gue Windows ni ya, ceru mienu tu B ni. Erat dulu ayam Windows ni lah, ni bab fungsi yang kolam ni. GUMETR1 tu cuma tu fungsi yang kolam ni. Kau itu ya, tema jono lu jenis tambah cakap bila ni. Mian ni aje, wah. Ingat aje aja no liya pesepi me. Mian ni liya pesepi me. Kalau as ni safe lah me, afin ni luar lah me. Dah suruh jono guna liya liya pesepi je ni pola me. Sendiri korang online university je. Everything is nice, looking and get to go. Yang nanti saya mahu tahu juga. Mata aku di sana. Aku baham di mata aku di sana je. Jangan ya jono luar liya pendi bodoh. Mata nama jono EPP alang. Mata sorry, variable di sana. Variable di sana je. Jangan ya jono liberi pendiri, apply sura liberi variable di sana tu ia demo jenar ruah F R E M E frame. Di frame bama jenar ruah liberi di salu ya, badan ini di salu ya. Di frame apa ini jenar ruah window bama liberi badan ini di salu mian. Raja mula jenar frame fashion yang kore. Kau bila tu dia mac jenar ruah terima window terbilai mac. Jauh jenar ruah window li bama lalu mac frame ini sura mac jenar ruah cina lighter. E B B alanya di lu window bama free ni soalnya lagu lama lu jenar di mana lagi, EBB alliance soalnya variable di sana lagi, biar jenar sah demi lu live sah soalnya me, jenar variable nak terkutu di sana lab soalnya variable, biar LAB ian live soalnya function yang kau me, live soalnya function mana parameter nak kubar eh, kalau mata kubar jenar lu, bebo mata di sana lu jenar me, jenar lu mah apply bebo mata di sana lu kau eh, apply apa lalu le, window bebo mah free ni soalnya kau biar, kalau free ni bebo mah jenar UV di sana mah, no, kalau DX di tax lu ini me, di nak terkutu jenar lu, is equal to jenar for level batas china leh ini mana, kalau
VIDEOS video NES ဆိုဝင်လာဆံ video သင်ကန်းတာပြောလို့ကျွန်တော်တို့တက်လိုက်မယ်ပြီးရင်ကျွန်တော်တို့ control s save ပြီးတော့ f5 run ကြည့်လိုက်ဒါဆိုရင်ဘာလုံးမဖြစ်အောင်မှာမဟုတ်ဘူးဘာမှမပေါ်လာအောင်လေးပဲ okay ဘာလုံးမပေါ်လာတော့ကျွန်တော်ပြောပြမယ်ကျွန်တော်တို့က window ကိုတိဆောက်တဲ့အခါကျရင်အော်ခံမမနောက်တော့ပြန်လောရအောင် window ကိုတိဆောက်တဲ့အခါကျရင်ဒီ window ပေါ်မှာကျွန်တော်တို့မျိုးကျွန်တော်တို့မျက်လုံးနဲ့တော့မမြင်ဘူးပေါ့ဗျာ frame ရှိမယ်အဲ့ဒီ frame ပေါ်မှာကျွန်တော်တို့က frame နေရှိမယ်ပေါ့ဗျာအဲ့ frame တွေပေါ်မှာကျွန်တော်တို့အဆုံးမပြောလို့ဟုတ်ကဲ့ဗါလေအလီဘယ်ရီကိုတိဆောက်သွားမှာအဲ့ဒီလီဘယ်ရီကဘယ်ပုံမှာတိဆောက်မလဲဆိုတော့တော့တခြင်းသူကဇရားလေးတွေပုံမှာတိဆောက်တယ်ဇရားလေးဆိုတော့အကွက်လေးတွေပေါ့ဗျာမြင်းချောင်းအကွက်လေးတွေပေါ့နော်ဒီတော့ကျွန်တော်တို့ Photoshop အသုံးပြုတဲ့လူတွေဆိုရင် grid line တွေကိုကျွန်တော်တို့အသုံးပြုနေမယ်ဟိုတပ်ပုံနဲ့ပတ်သက်ပြီးတော့ grid line တို့ပုံမှာရှိတယ်ကျွန်တော်အော် grid line တွေပုံမှာရှိလဲ view မှာတွားပြီးတော့ grid line ကြည့်လို့ရတယ်ဗျာနော် Photoshop ရဲ့ view ဆိုတဲ့ tab ကိုတွားပြီးနှိပ်ချလိုက်ရင်အော်ဇရားကြာလာအောင်အဲ့မှာ grid line ရှိတယ်နောက်ကျွန်တော်တို့ပုံမှာလည်းအသုံးပြုလို့ Micro Extreme မှာလည်းကျွန်တော်တို့ဇရားတွေတွေ့ပြီးတော့ table နဲ့ row တွေနဲ့နော်column တွေနဲ့ okay table row column တွေနဲ့တွေ့ဘူးလေအဲ့ဒီ table row column တွေကိုတခြားကြည့်ရင်တို့တွေက grid line တွေပါပဲ okay ကျွန်တော်အခုကအဲ့ဒီ grid line တွေနဲ့ဆွဲမယ်လို့ကျွန်တော်တို့ပြောလိုက်မယ် blue ကိုဆွဲမှာလဲ lab ဆိုတော့ကျွန်တော်တို့ label ကိုလေးကို grid line တွေပေါ်မှာဆွဲမယ်အဲ့တော့ grid grip လို့ကျွန်တော်တို့ထည့်ပြလိုက်ဒါမှရင်ထည့်ပြလို့ရတာမဟုတ်ပြကျွန်တော်တို့ဒီအဆုံးကပြောတဲ့ app align app ဆိုတဲ့ frame ကိုလည်း grid line တွေပေါ်မှာဆွဲမယ်လို့ကျွန်တော်တို့တွားပြီးတက်မှတ်ပေးမယ်ပြီးရင် s row s နဲ့စေးလိုက်ပြီးပြီးရင် f5 နဲ့ run လိုက်okay video lesson ဆိုတာပေါ်လာပြီဘာကြောင့်လဲကျွန်တော်တို့က grid line တွေပုံမှာတခြားတက်မှတ်ပြီးဆွဲလိုက်လို့နောက်မှဆိုရင်အဲ့အဲ့လိုတက်မှတ်ပြီးဆွဲရကျွန်တော် grid line function ကိုသုံးသွားတာเนาะ grid line ပုံမှာတက်မှတ်ပြီးဆွဲလို့ပေါ်လာတယ်အခုခဏပြန်ပေးလိုက်မယ်ကျွန်တော်ဒီမှာနည်းနည်းပြန်ရှင်းပြအောင်ဒီ label ကိုကျွန်တော်တို့ variable တိဆောက်တယ်ပြီးရင် label function ကိုခေါ်ချလိုက်တယ် label function မှာ parameter နှစ်ခုပါတယ်ပထမ parameter ကကျွန်တော်တို့ကဘယ်ပုံမှာဆွဲမှာလဲဆိုတာပါလာတယ် apply ဆိုတော့ကျွန်တော်တို့ကဘာလို့လဲ window လေးပုံမှာဆွဲမယ် frame ကြီး window လေးပုံမှာဆွဲမယ်အဲ့ဒီ frame ကလည်းဘယ်ပုံမှာဆွဲမှာလဲ grid line တွေပုံမှာဆွဲမှာကျွန်တော်ဒီမှာ apply.grid လို့ကျွန်တော် grid function ကိုခေါ်ထားလိုက်ပြီအဲ့လိုပဲကျွန်တော်တို့အခု level လေးရတယ်ပုံမှန်ဆွဲမှာလဲ lab.grid ဆိုပြီးတော့ grid line ပုံမှန်ဆွဲမှာနောက်ထပ်တစ်ခုဆွဲနေလဲရသေးတယ်ကျွန်တော်တို့ဥမာနောက်ထပ်တစ်ခုကျွန်တော်တို့ bobby bobby လို့ကျွန်တော်တို့ပြီးလိုက်မယ် x equal to label label ပြီးရင်ကြိုက်တဲ့နာမည်ပေး appli appli ပုံမှန်ဆွဲမှာကျွန်တော်တို့ဘာကြောင့်လဲအထက်မှာကျွန်တော်တစ်စင်းစင်းရှင်းပြခဲ့ပြီဗျာကျွန်တော်နောက်တစ်ထပ်မရှင်းပြတော့ appli ကပါလဲ window လေးပုံမှန် frame နေနဲ့ဆွဲမယ်လို့ပြောတယ်အဲ့ဒီ appli ကရိုးရိုးဆွဲမှာလားမဟုတ်ဘူး grid line နဲ့အပြည့်ဆွဲမယ်ဆိုပြီးတော့ grid function ကိုခေါ်ထားခဲ့တယ်အဲ့လိုပဲကျွန်တော်တို့ဒီမှာလာပြီးတော့ apply comma txt tag စာရေးထဲမှာဖြစ်တဲ့အတွက် parameter နှစ်ခုပါတယ်နော် label ဆိုတဲ့ function မှာဒီမှာလာပြီးတော့ကျွန်တော်တို့က pdf lesson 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 များလို့ကျွန်တော်ထည့်လိုက်မယ်ဒီတစ်ခုတော့ပြီးရင်ဒီတိုင်းတော့မရဘူး lab bobby.bobby bobby.grind grid တို့လည်း grid line ထဲမှာထည့်ရမယ်ဒါမှအလုပ်ဖြစ်မယ်တို့က save ထားပြီး f5 နဲ့ run လိုက်မယ်ဒါဆိုတော့ကျွန်တော်တို့ video lesson နဲ့ PDF lesson ကိုနောက်ခုတွေ့ရမှာပါကျွန်တော်တို့ရဲ့ window လေးပေါ်မှာအခုကျွန်တော်တို့ window ပေါ်မှာ grid line နေနဲ့အသုံးပြုပြီးတော့label လေးကြီးဆွဲတော့တာကြီးအခုကျွန်တော် button တော့ဆွဲမယ် BUTTO button ဆိုတော့button ဆိုတော့ဘာလဲအတုံးလေးတွေပေါ့ဗျာနော် JD လေး okay အတုံးလေးတွေပြီးရင်ကျွန်တော်ဘာတော့မလဲ button ဆွဲမှာဖြစ်တဲ့ button function ကိုခေါ်မယ် BU အကြီးနဲ့ရေးရအောင်နော်ပေါ့အထက်မှာလည်းကျွန်တော် label ကိုဆွဲတော့ label function မှာဖြစ်တဲ့တော့ကြောင့် arrow ကိုအကြီးနဲ့ရေးရဒီမှာ BUTTO1 button function ကိုခေါ်မယ်သူ့မှာလည်းဘာမှမကွာဘူးအဆုံးက label function အတိုင်းပဲ parameter နှစ်ခုပါတယ်တစ်ခုကပေပေါ်မှာဆွဲမှာလဲနောက်တစ်ခုကစာသားကိုဘာလို့ထည့်မှာလဲဆိုတော့ပါလို့ကျွန်တော်စာသားကိုတော့ဒီမှာ HTML LESSONS lesson များလို့ကျွန်တော်ထည့်လိုက်မယ် HTML lesson များသူ့ကိုလည်းကျွန်တော်တို့က BUTTO1 button.grind grid ဆိုပြီးတော့ကျွန်တော်တို့ grid line နဲ့ဆွဲမယ်လို့ပြောလိုက်မယ် control s နဲ့ save ပြီးတော့ f5 နဲ့ run ကြည့်လိုက်ဒါဆိုကျွန်တော်တို့ရဲ့ button.grid နေမှားနေတယ်ခဏလေးဆောင်ပါအမားတွေ့ပြီကျွန်တော် f5 ပြန် run ကြည့်လိုက်f5 နဲ့ run ကြည့်လိုက် run ကြည့်လိုက်ရင်ကျွန်တော်အမား button 1 button ဆိုနာမည်ဖြစ်နေတယ်ကျွန်တော် button လားနာမည်က button မဟုတ်ဘာဖြစ်ရမလဲ button 1ဖြစ်ရမယ်ဒီအောက်မှာ button 1.grip ဖြစ်ရမယ်เนาะကျွန်တော်ပုံမှန်နာမည်ပေးထားတဲ့ variable နာမည်က button 1 နေတော့ကျွန်တော် button လုံး dot ခေါ်လိုက်လို့မှားသွားတာ save ပြီး run လိုက်မယ်ဒါဆိုရင်okay button 1 html lesson ဆို button လေးကိုတွေ့ရမယ် clone နှိပ်လို့ရတယ်ဒါပေမဲ့ဘာလုံးမှမလုပ်သေးဘူးကျွန်တော်ဘာလုံးမှမထည့်ထားသေးဘူး okay good ဒါက button ကိုပထမအုပ်စုတိဆောက်ပုံတိဆောက်နေ button ကိုနာမည်ပေးလိုက်တယ် variable တစ်ခုပြီးရင်ကျွန်တော် button function ကိုခေါ်လိုက်တယ်ထပ်က function အတိုင်းပဲသူက parameter နှစ်ခုပါတယ်ဘယ်ပုံမှာရေးပါလဲ apply ပုံမှာရေးမယ် apply ကဘယ်လိုရေးထားလဲ window လေးကိုဆွဲတယ်သူ့ဘယ်ပုံမှာဆွဲလဲ frame နဲ့ window လေးကို frame နေနဲ့ဆွဲတယ်ပြီးတော့အဲ့ window ထဲမှာgrid line ကိုခေါ်ပြီးတော့ grid line အပေါ်မှာဆွဲတယ်လို့ပြောတာအဘမတ်အားကြီးဘယ်လိုလဲသူတို့ two function တွေအလုံးလုံးပုံပဲဗျာနော်ကျွန်တော်လည်းပြောမယ်ဆိုရင်ဒီလိုကျွန်တော်တို့ကဒါ grid ဆိုရင်ကျွန်တော်သိပြီ frame ဆိုရင်ကျွန်တော်သိသွားပြီအမှန်တရားပြောရင် mix တွေကိုပြန်သင်ပြတဲ့အခါကျမှကျွန်တော်ပို့ပြီးတော့ဘယ်လိုလဲ
အတိအကျလုပ်နေရအောင်နော်မိဆွေနားမလည်ပါဆိုလို့โอเคတကယ်တော့ grid line ဆိုရင် grid line နေနဲ့ဖြည့်ဆွဲမယ်โอเคဒါပဲ apply ထည့်မယ်ပြီးတော့နောက်မှာဒုတိယ parameter မှာ tax is equal to hm.lesson ဆိုပြီးတော့ကျွန်တော်တို့ရဲ့ button လေးရဲ့နာမည်ကိုပေးလိုက်တယ်โอเคနောက်တစ်ခုဆွဲနေရှိရပြဒီ button ကအခုကျွန်တော် butt1 button 2ကိုကျွန်တော်ဆွဲကြည့်မယ် button 2 is equal to butt1 button function ပဲပုံပြီးရင် app ri မဲ့ထည့်တော့မယ်သူဒုတိယ parameter မထည့်တော့ဘူးမထည့်ဘဲအလုပ်ဖြစ်လာဖြစ်တယ်ကျွန်တော်နီးရှိရ button 2.grid grid ဆိုပြီးတော့ကျွန်တော် grid ပေးလိုက်မယ်နောက်ဆုံးအစီအမံ butt1 button 2. ဆိုပြီးတော့ကျွန်တော်တို့ con configure figui configure configure လုပ်မယ်ပြီးရင်သူထဲမှာကျွန်တော်တို့က parameter တစ်ခုထားပြီးတော့ configure ရဲ့အထက်မှာကျွန်တော်တို့ရိုက်လို့တဲ့စာတမ်းကိုတွားရမယ် tax is equal to css lesson လို့ဆိုကြပါလို့ css alias one as lesson လို့ဆိုလိုက်မယ်ပြီးရင် control s save လိုက်မယ်ပြီးရင် f5 နဲ့ run လိုက်ဒါဆိုကျွန်တော် CSS pattern လေးပေါ်လာမယ်နှိပ်လို့ရတယ်ဘာလုံးမလို့တွေဘာလုံးမလို့ထားတယ်လို့ okay ဒုတိယ button ဆွဲတဲ့နေယူကျွန်တော်တစ်ချက်ပြန်ရှင်းပြမယ်အရင်ဆုံးကျွန်တော်ဘာလုပ်လဲ button 2ကိုကျွန်တော်တီဆောက်လိုက်တယ် butt1 button 2ဒါက button ဆွဲနေ3နေရှိရကြိုက်တဲ့နေ3လို့ရတယ်ပြီးရင် button function ကိုပေါ်တယ်ပေါ်တော့ button function ထဲမှာ parameter ကိုတစ်ခုပဲထားလိုက်တယ်ပြီးရင်ကျွန်တော် butt1 button 2.grind grid လို့ထည့်ပေးတယ်ဒီ grid ကို grid function ကိုမခေါ်ရင်အဲ့ဒီ button 2ကဘယ်တော့မှ grid line တွေပေါ်မှာဆွဲမှာမဟုတ်တဲ့အတွက်ကြောင့်ကျွန်တော်မျက်လုံးနဲ့မြင်ရမှာမဟုတ်ပါဘူးရှိတော့ရှိနေမယ်ဒါပေမဲ့ကျွန်တော်တို့ဝင်လို့လေးပုံမှာမပေါ်ပြတော့ဘူးเนาะအဲ့တော့ button 2 grid ပေါ်အတိုင်းပဲလုပ်တယ်ဒါပေမဲ့နောက်ဆုံးတစ်ဆင့်မှာတော့ရေးထည့်ရမယ့်စာတမ်းထည့်ပေးတယ်ထည့်ပေးဖို့အတွက်ကျွန်တော် butt1 button button 2လို့ခေါ်လိုက်တယ်ပြီးတော့ dot ဆိုပြီးတော့ configure function ကိုခေါ်လိုက်တယ် figure configure gui configure ဆိုတဲ့ function ကိုခေါ်တယ်အဲ့ဒီ function ထဲမှာကျွန်တော်တို့ tax is equal to ဆိုပြီးတော့ကျွန်တော်တို့ button လေးကိုနာမည်ပေးခြင်းနဲ့နာမည်ထည့်တယ် css ress1 as lesson များတို့နာမည်ပေးလိုက်တယ်okay control s နဲ့ save f5 နဲ့ run ကြည့်လိုက်ဒါဆိုရင်ကျွန်တော်တို့ရဲ့ button လေးဖြစ်တဲ့ css button လေးကိုလည်းကျွန်တော်လန့်တွေ့ရမယ် all all cloud တွေနှိပ်လို့ရနေပြီအလုံးမလုပ်သေးတာပဲရှိတယ် cloud တွေတော့နှိပ်လို့ရကုန်ပြီနောက်ဆုံးတစ်ခုကျွန်တော်သွားမယ်နောက်ဆုံးတစ်ခုကဘာလဲနောက်ထပ် button တိဆောင်နေနံပါတ်3တိဆောင်နေပဲသူ့ကိုလည်းကျွန်တော်တို့ကနံပါတ်2တိဆောင်နေနဲ့နည်းနည်းတူတယ်သူက button ဆိုပြီးတော့ app align apply ကိုပဲထည့်ထားမယ် parameter တစ်ခုပဲဒုတိယတစ်ဆင့်မှာကျွန်တော် butt button 3. grind grid လို့ပေးလိုက်မယ်ဒီလို grid မထည့်ထားရင်ဘာဖြစ်မလဲဘယ်မထည့်ထားမလဲကျွန်တော်တို့ run ကြည့်ပါကျွန်တော်တို့ o button လေးက window ပေါ်မှာပုံမှန်ပေါ့ပေါ့ okay နောက်ဆုံးတစ်ဆင့်မှာတော့ကျွန်တော်က butt1 button 3ဆိုပြီးတော့ကျွန်တော်တို့ဒီက dictionary ပုံစံများကျွန်တော် key တွေနဲ့ function တွေသွားမယ်အဲ့တော့ဒီမှာလာပြီး text tags လို့ထည့်ပေးလိုက် text tags လို့ထည့်ပေးလိုက်ဒါစာသားထည့်မယ်လို့ပြောတယ် keyword ကစာသားကတော့ကျွန်တော်တို့က element တွေပုံစံနဲ့ထည့်ရမယ်သူကိုထည့်မဲ့စာသားကကျွန်တော်က php less one as lesson များလို့ကျွန်တော်ထည့်လိုက်မယ် okay good to go control s save လိုက်အဖိုင်နေပြီဘာလဲ okay php lesson css lesson html lesson button လေး3ခုတော့ကျွန်တော်ရလာပြီနောက်ပိုင်းကျရင်အဲ့ဒီ button တွေကိုတကယ်အလုပ်ဖြစ်တော့ကျွန်တော်တင်ပေးမယ်အခုတော့ကျွန်တော် button ကိုဒီလောက်ပဲရပြီbutton တိဆောက်ပုံ3မျိုးအကြောင်းကျွန်တော်တင်ပေးခဲ့တယ်ပထမတိဆောက်ပုံ level button တိဆောက်မယ်ဆို button function ကိုခေါ်ရတာကတော့ဒါကတော့တိဆောက်နေ3နေသလုံးမှာခေါ်ရတယ်မခေါ်လို့မရဘူးဒါပေမဲ့ပထမတိဆောက်နေမှာတော့ကျွန်တော်တို့ button function ကိုခေါ်ပြီးတော့ parameter နှစ်ခုထည့်လိုက်တယ်ပထမတစ်ခုမှာကျွန်တော်တို့ဆွဲမဲ့နေရဒုတိယအကူမှာကျွန်တော်တို့ရေးချင်တဲ့စာသားထည့်လိုက်တယ်။ Okay ဒုတိယ pattern ကိုတိဆောင်နေကြတော့ parameter တစ်ခုပဲထားတယ် application ပေါ်မှာဆွဲမယ်ဆိုကျွန်တော်တို့ပြောတယ် apply လို့ထည့်လိုက်တယ်။ပြီးတော့ကျွန်တော်တို့ grid line ထည့်လိုက်တယ် grid line မပိုင်အလုံးမဖြစ်ဘူးဆိုကြပါလို့ကျွန်တော် grid line ကြီးဖြောက်လိုက်တယ်။ဒီကနေပြော pattern 2မှာ grid line ဖြောက်လိုက်မယ် control s နဲ့ save f5 နဲ့ run လိုက်မယ်။ဒါဆိုရင် Okay ဒီမှာ pattern 2မပါတဲ့အတွက်ကြောင့် pdf file lesson ကဘာဖြစ်နေမလဲ။ pdf lesson မှာကျွန်တော် pattern မပါတော့ဘူးသူက label ကြီးတစ်ခုအော်လုံးဝပြီးအား sorry မပါလို့ CSS lesson CSS lesson မှာ button လည်းမပါဘူး CSS lesson လည်းမမြင်ရတော့ဘာကြောင့်လဲကျွန်တော် grid line မပါလို့ CSS lesson ပြောက်သွား sorry PDF နဲ့တွားရောင်းနေလို့ okay ဒီမှာပြန်ပြီးထည့်လိုက်မယ် control z နဲ့ဒါဆိုရင်ကျွန်တော်ဘာလုပ်လိုက်တာလဲဒုတိယ CSS lesson ဆိုရင် grid line ထည့်လိုက်ပြီဒါမှကျွန်တော်တို့ window လေးမှာပေါ်ပြလိုက်မယ်နောက်ဆိုရင် sorry အတိုင်းပဲ CSS lesson ကိုပေါ်ပြမှာမဟုတ်ဘူးအခုတော့ကျွန်တော် button တုံးခုပြန်ဖြစ်သွားပြီ grid line ပါလို့ grid line မပါရင်ဘာဖြစ်မလဲ window ပေါ်မှာမပေါ်ပြဘူးပေါ့ဗျာ grid line ဒီပေါ်မှာပေါ်ပြနိုင်တယ်အခုဘယ်နှခုရှိသွားလဲကျွန်တော် okay pattern တိဆောက်ပုံအပေါင်းမခက်အောင်တော့ grid line ပါအောင်ပါရမယ်နောက်ဘာလုပ်ရမလဲ grid line တွေကိုကျွန်တော်တို့ဒီ button တွေ level တွေမှာနေထားပြုံနေမကပဲဘာမှမထားပြရမလဲ free function နဲ့ခေါ်ရတဲ့ app li apply ပေါ်မှာတော့ထားပြရမယ် apply ဆိုရဲဘာတွေပဲမှာသူက free နေနဲ့အလုံးလုံးမယ်ဒါပေမဲ့ UU တော့တူပါလို့မလုံးနိုင်ဘူးသူ့ကိုလည်းဘယ်သူ့ပေါ်မှာတိဆောက်ပြရလဲ grid line တွေပေါ်မှာပဲတိဆောက်ပြရတယ်ဒါကြောင့်မလို့ grid function ကိုခေါ်ရတာကျွန်တော် okay ဒီနေ့သင်ခန်းစာဒီလောက်ပဲနားလည်မယ်လို့ပြောလိုက်ပါတယ်နားမလည်ကျွန်တော်လမ်းမေးပါ